ပြန်လာဘူးတော့စိတ်ကလေးအားလုံးရှိခဲ့ကျွန်တော်ပလန်လေးကြီးလည်းရှိခဲ့အဲဒါကျွန်တော်အခုချိန်အထိကျွန်တော်တို့လည်းဆောင်ရွက်ကြရလို့ရှိခဲ့အဲဒါကြောင့်မလို့စိတ်ရှိရင်လည်းဆောင်ရွက်ကြအားလုံးလည်းချီးကျူးအများကြီးတင်ပါတယ်လို့ကျွန်တော်တို့ပြန်လာခဲ့ပါမယ် Jumping ချို့လူတွေဆိုလို့ချင်းအကဝန္ဒနာပါကြရတယ်ဒါပေမဲ့အကတင်တယ်မတက်နိုင်တဲ့လူတွေရှိတယ်အနေနဲ့ရက်ကအဲ့ဒီတော့ကျွန်တော်တို့တွေအကလေးတင်ပေးမယ် online အနေနဲ့ဒီတိုင်းစကားပုံစံမျိုးလေးပဲတင်ပေးပြီးတော့ဒီတိုင်းအများကြီးတက်ထင်ဖို့ရှိတယ်ပြီးမှဒီထက်လည်းအများကြီးကိုလုပေးချင်တဲ့ဇာတ်လမ်းတွေရှိပါတယ်ကြည့်ရပါတော့ရေမြူလီမာစာရေးဝီရဘူမမှုမပါချောင်းဒီတောက်ဒီချာလီလက်ထွေးမှသိချာအတာဒီကွာဝီရထာလီရောက်နေတာရင်းရင်းချင်းအတင်းကပါလီမမေမေအားလုံးမင်္ဂလာပါကျွန်တော်နာမည်မင်းလို့ခေါ်ပါတယ် project ကြီးဖွဲ့ရပါဝီရဒါမတက်တာကြာပြီတော့ပြိတ္တနဲ့တလူဒါပွဲတက်တဲ့အတွက် feeling လေးပေါ့နည်းနည်းပြောပြပါဟုတ်feeling တွေကတော့စိတ်လှချရတယ်ဘာလို့လဲဆိုတော့ဒီလိုမျိုးအားလုံးနဲ့မတွေ့ရတယ်တကယ်ကြပါပြီတကယ်လည်းဘယ်လိုပြောလဲရင်ခေါင်းနဲ့စိတ်လှချရတယ်အားလုံးနဲ့လည်းတွေ့ကျင်တယ်ဒီကတော့အခုလိုဒီလိုမျိုးပွဲတွေထပ်ဖြစ်တယ်ဆိုတာတကယ်ဝမ်းသာတရားပါအားကြောင့်မလို့အားလုံးခရီးယူဆိုင်ကြပါလို့ project ကြီးဖွဲ့လိုက်လှချမှာပရိသတ်တွေဘယ်လောက်ထိစောင့်လို့ရစောင့်ပါအောင်လည်းပေါ့ဟုတ်ပရိသတ်တွေအနေနဲ့ကျွန်တော်တို့အများကြီးတော့ပြန်လာဖို့တော့စိတ်ကလေးအားလုံးရှိတယ်ကျွန်တော် plan လေးကြီးလည်းရှိတယ်အားကြောင့်ကျွန်တော်အခုချိန်အထိကျွန်တော်တို့လည်းစောင့်လို့ရလူရရှိတယ်အားကြောင့်မလို့စိတ်ရှိရင်လည်းစောင့်လို့ရအားလုံးနဲ့ချီးကျူးအများကြီးတင်ပါတယ်လို့ကျွန်တော်တို့ပြန်လာခဲ့ပါမယ်လုံးဝအချိန်တက်နေတဲ့အချိန်ပေါ့နော်ဒါဒါထဲမှာအချိန်လေးကြောင့်မျိုးမျိုးကြောင့်နားလိုက်ရတဲ့အချိန်လေးပဲရှိရဆိုတဲ့အခါကျတော့ဒါပြန်ထွက်လာဖို့နောက်ပြီးတော့အညွတ်တော်တက်နေတဲ့အခွဲလေးကိုပြိတ္တတွေအဆက်မပြတ်မြင်နေရရှိပါတော့နော်အဲ့ဒီလည်းပြောရပါကျွန်တော်ခုနကတော့ပြောလို့ပဲပါတော့အားလုံးကတော့အတူတူအကောင်လုံးတူတူရှိကျင်ကြရတယ်ဒါမှမဟုတ်လည်းအချိန်လေးရဲ့အကြောင်းမျိုးဝေးကွာကြပါမယ်လေအားလုံးကတော့ဟိုကျွန်တော်စင်ပြင်းနဲ့ပြန်လာခဲ့ပါဒါဘာပြောတာဒါနေ့မြန်မာလုံချောင်းမှုတွေကဒါ2023ထဲမှာပဲပြပြပေါ့ညီရမလားဘယ်လိုပုံစံမျိုးရှိမလဲ2023ထဲမှာတော့ကျွန်တော်တို့ဟိုရွေသားရွေရှိတယ်ဗျဒီရွေသားတဲ့ဟာတွေကတကယ်လုံးဖြစ်ပြီးတော့အားလုံးအဆင်ပြေသွားမယ်ဆိုရင်တော့ကျွန်တော်တို့အများဆုံးပြန်ပြောင်းရွေးအခြေအနေတော့ရှိပါတယ်ဆိုတော့ဒါဘာဘယ်မှန်မှန်တွေမှမတူ project ကြီးတွေဒါဘာပြောလို့တယောက်တည်းခွဲထွက်တာကြီးလည်းတိတ်မရှိဘူးပေါ့နော်အဲ့လိုမျိုးလုပ်တဲ့ဆိုတော့ဒါမမိုင်းနဲ့မဟုတ်ဘဲနဲ့တယောက်တည်းခွဲထွက်ပြီးတော့အဲ့လိုမျိုးညီရလုံတာပဲဖြစ်ဖြစ်ပါလေအဲ့လိုမျိုးဆိုရင်ညီရပါโอเคเปียอ้ายเลยชื่อมั้ยเนี่ยจนอากาศเนี่ยปะทะไปတော့เลยอายชื่อมั้ยพี่ว่าเดี๋ยวจะโหตะชิ้นนี้เนี่ยทุบพูดเลิกท้าให้ชื่อแล้วไม่ทุบผิดได้อ่ะป่ะเนี่ยอะล่ะจังไม่รู้อายเลิกไม่ชื่อไปเสร็จแล้วพี่ก็ซ้ําอยู่จริงๆเลยป่ะแล้วจังโอเคชื่อเอาไอ้ตะชิ้นนี้ตวยขึ้นเนี่ยเนี่ยအဲ့လိုအစီအစဉ်လေးပြည့်တဲ့တည်းအတွက်ပြင်ဆင်တဲ့အချိန်လေးတွေကိုပြောလို့ရပါဟုတ်ရတယ်ဗျဟုတ်ကျွန်တော်အခုတော့ရင်းဆုံးပြမယ်ဆိုတော့ကျွန်တော်အကားရတော့တရားလေးပြန်လုပ်နေတယ်ပြီးသွားလို့ရှိရင်ကျွန်တော်ဒီအခုတချင်းလေးထုတ်ဖို့အတွက်ဆိုတချင်းလေးရင်းလိုပဲပြန်ထုတ်ဖို့အတွက်ကျွန်တော်အများကြီးစူးစမ်းအားထုတ်နေတယ်ဟုတ်အားလေးရှိပါဆရာကအကဘလော့လေးနဲ့တင်နေတာဖြစ်ပါတယ်ဟုတ်တယ်ဗျဟာဒီနေ့အားလေးနဲ့ပတ်သက်ပြီးတော့ဒါနှစ်ယောက်လူလူလေးတိုင်ပင်ဖြစ်ကြတယ်အားလေးနဲ့ပါအဓိကစိတ်ကူးကတော့အခုလိုအားလုံးဒီမှာဟိုဘယ်လိုပြောမလဲအဲ့တော့အချိန်ရရကြကြပါတော့အဲ့လိုဖြစ်နေတဲ့အချိန်မှာကျွန်တော်တို့ဗာတွေးလဲဆိုလို့ရှိရင်တချို့လူတွေဆိုလို့ရှိရင်အကဝန္ဒနာပါကြရတယ်ဒါပေမဲ့အကတင်တယ်မတက်နိုင်တဲ့လူတွေရှိတယ်အနေနဲ့ရက်ကအဲ့ဒီတော့ကျွန်တော်တို့တွေအကလေးတင်ပေးမယ် online အနေနဲ့ဒီတိုင်းစကားပုံစံမျိုးလေးပဲတင်ပေးပြီးတော့ဒီတိုင်းအများကြီးနဲ့ထပ်တင်ဖို့ရှိတယ်ပြီးမှဒီထက်လည်းအများကြီးကိုလုပ်ပေးချင်တဲ့ဇာတ်လမ်းတွေရှိပါတယ်ဟုတ်ဟုတ်ဆန်ဆန်ပွဲရကြတော့ကျွန်တော်တို့ပါပါတယ်အရင်ကလည်းကျွန်တော်တို့တွေဟိုကဆန်ဆန်မှုတွေရှိတယ်ပြီးသွားလို့ရှိရင်ဒီအခုဆိုလို့ရှိရင်ဖုန်းသစ်တွေလည်းထုတ်မယ်အားကြောင့်လည်းကျွန်တော်တို့ဖိတ်ကြရတဲ့အတွက်ကျွန်တော်တို့လာခဲ့တာပါဟုတ်ကဲ့ဆောင်းနဲ့ပတ်သက်တဲ့အမှတ်တရလေးရှိခဲ့ပြီ။အဲဆောင်းနဲ့ပတ်သက်ပြီးတော့အမှတ်တရတော့မရှိဘူးဗျ။ဒါပေမဲ့ကျွန်တော်ပြောရမယ်ဆိုရင်တော့ကျွန်တော်အကြိုက်ဆုံးဖုန်းထဲမှာဆိုတော့အဲ့ထောက်တဲ့ဟာလေးကတော့ကျွန်တော်အကြိုက်ဆုံးပဲ။အဲ့ဒါတော့ကျွန်တော်တို့အမှတ်တရပါ။အားကြောင့်ဘယ်လိုမျိုးလေး။အတူကအထာလေးကြားတယ်အိတ်ကက်တဲ့ခောက်ထည့်ပါမလား။ဒါမှမဟုတ်ဒီမှာဘောင်းကြီးထဲမှာအဲ့လိုခောက်ပြီးတော့ချိုးထည့်ပါမလား။နောက်ဓာတ်ပုံရိုက်တဲ့ခါကျတော့အဲ့လိုဒဲရိုက်ချာမလို့ပဲနဲ့ခောက်ပြီးတော့အဲ့လိုအထာကြက်ကြအားကြောင့်ကျွန်တော်ကြောက်ရပါ။ဟုတ်ကဲ့။ကျွန်တော်တို့ဖုန်းကြံခဲ့တာဖုန်းပြောက်ခဲ့တာအဲ့ဒါအမှတ်တရပြီးတော့ကျွန်တော်ကျွန်တော်အဖွဲပွဲဖြောပြင်းတော့မှာဆိုလို့ရှိရင်ကျွန်တော်တို့ဖြောပြင်းနေတဲ့အချိန်မှာပဲအဲ့ဟိုဖုန်းတွေကပျောက်သွားတယ်အဲ့ဒါတော့အမှတ်တရပါပဲအဲ့ဒါပဲရှိတယ်။အဲ့မှာစီဖုန်းပျောက်သွားတာဘယ်လိုပြောလို့ရလဲ။အဲဟုတ်တယ်ဟုတ်တယ်ကျွန်တော်အရင်မေ့တက်တာ။အဲ့ဒါဟုတ်ကဲ့။ဟုတ်ကျေးဇူးပါကျွန်တော်အခုတော့ဟာမေးကြပေးတဲ့အားလုံးနဲ့ကျေးဇူးအများကြီးတင်ပါတယ်လို့ဟာ။ဟုတ်ကဲ့။ဘယ်လိုလဲကျွန်တော်လို့ခေါ်မယ်ကွာသူတို့မျိုးကနေရလေ။